ထိုင်းရောက်တို့မြန်မာတွေအခုကျွန်တော်လာပြောမဲ့ကိစ္စတော့ဒီစင်ကတ်နဲ့ပတ်သက်တဲ့အကြောင်းအရာပေါ့နော်ကိုကစင်ကတ်ဝယ်မယ်ဆိုရင်စင်ကတ်ဝယ်တဲ့ကိုရဲ့ passport နဲ့ဒီမပုံတင်လောက်ရတာပေါ့နော်အဲ့လိုမျိုးမပုံတင်လောက်ရတဲ့ဟာယူကိုလူတယောက်မှ passport တအုပ်မှ9ကတ်လောက်ပဲဝယ်ရတာပေါ့နော်9ကတ်ထက်ကျော်ရင်ဝယ်လို့မရတော့ပေါ့နော်ဘာဖြစ်လို့လဲဆိုတော့9ကတ်ထက်ကျော်ပြီးတော့ဝယ်မယ်ဆိုရင်ကိုဝယ်လို့ရှိမလို့မပုံတင်လို့မရတော့ဘူးဘာဖြစ်လို့ဆိုတော့ကိုရဲ့အချက်လက်ဟောင်းက9ကတ်ရှိတယ်ရှိပေါ့နော်အဲ့ကြောင့်မို့ကိုမတောင်းတဲ့စင်ကတ်ကိုပြစ်ထုတ်နေမယ်ဆိုရင်အလွယ်နီးနဲ့မပြစ်ထုတ်နဲ့ပေါ့နော်ကိုပြစ်ထုတ်မဲ့စင်ကတ်ကိုကောစင်တာကိုဖုန်းဆက်လိုက်ဖုန်းဆက်ပြီးရင်ဒီဖုန်းနံပါတ်မတုံးတော့ဘူးဆိုတဲ့အကြောင်းကိုပြောပြလိုက်ပြီးတော့ပြီးရင် passport နံပါတ်သူတို့မေးမယ်အဲ့ဒါကိုပြောပြီးရင်ပိတ်လို့ရတာပေါ့တော့မဟုတ်ဂုံတိုက်တွေမှာဒီတချို့ကဂုံတိုက်တွေမှာတွားပြီးတော့ပိတ်ခံရတော့ဂုံတိုက်မှာဥပစင်ထန်းတို့ဒီလိုတာတော့ပေါ့နော်အဲ့ဒီမှာစင်ကတ်ကောစင်တာရှိတယ်ပေါ့အဲ့ဒီမှာတွားပြီးတော့သူတို့အကြောင်းကြားပေါ့နော်ဒီစင်ကတ်ဒီဖုန်းနံပါတ်ကိုမတုံးတော့ဘူးတစ်ချက်လောက်ပိတ်ပေးပါလို့ပြောလိုက်သူတို့ပိတ်ပေးလို့ရတာပေါ့နော်အဲ့လိုမျိုးပိတ်ပြီးလို့ရှိရင်ပေါ့နော်ကိုနောက်ထပ်စင်ကတ်အစ်ထောက်ဝယ်လို့ရပြီတကယ်လို့ကိုအဲ့လိုမှမလုပ်ဘူးဆိုရင်ကိုကစင်ကအစ်ဝယ်မယ်ဆိုရင်ပေါ့နော်မဟုတ်တင်လို့ရတယ်မဟုတ်တင်လို့တဲ့အခါကျရင်ကိုရဲ့အချက်လက်စင်ကဟောင်းတွေရှိသေးတယ်လေအဲ့ဒီကိုဝယ်ထားတဲ့အဟောင်းတွေကတ်ဟောင်းတွေအဲ့ဒီဝယ်ထားတဲ့ကတ်ဟောင်းတွေရှိသေးတယ်ဒါပေမဲ့ကိုမတုံးတော့ပြစ်ထုတ်လိုက်တယ်အဲ့ကျွန်တော်ပြထုတ်လိုက်တော့ကိုကအခုလက်ရှိတုံးတဲ့ကမကောင်းဘူးကတ်ပြောင်းရှင်လည်းပြောင်းလို့မရတော့ဘူးအဲ့လိုမျိုးပြောင်းရဖို့အတွက်စင်ကတ်ဟောင်းမတုံးတော့ဘူးဆိုရင်ကောစင်တာမှာသူ့ကိုအဲ့ဒီဖုန်းနံပါတ်ကိုပြောလိုက်ပြီးရင်ကိုယ့်ရဲ့ passport လေးပြပြီးတော့ဒီစင်ကတ်ဒီနံပါတ်ကိုမတုံးတော့ဘူးလို့ပြောပြီးတော့ပိတ်ခိုင်းလို့ရတော့ပိတ်ပြီးရင်နောက်ထပ်ကိုစင်ကတ်အသစ်ဝယ်လို့ရပြီပေါ့နော်အဲ့လိုမျိုးအဲ့ကျွန်တော်ဒီစင်ကတ်နဲ့ပတ်သက်တဲ့ဟာလည်းတကယ်အရေးပါတယ်ဘာဖြစ်လို့ဘန်နဲ့ချိတ်တာတို့ဘာတို့ပေါ့နော်ပြီးတော့တစ်ခုရှိသေးတဲ့ဘန်လုံးကြုံရအတွက်လည်းလို့တော့ဘန်လုံးကြုံရကဘယ်လိုတုံးရမလဲဆိုတော့အခုကိုဝယ်တဲ့စင်ကတ်ကိုဘာနဲ့ချိတ်ထားတဲ့ဖုန်းနံပါတ်ဆိုရင်မလို့အဲ့ဒီဖုန်းနံပါတ်ကတခြားသူပဲဒီကမပေးတော့ဘာနဲ့ချိတ်တဲ့ဖုန်းနံပါတ်တက်ပဲထားတာပြီးတော့နောက်ထပ်တူကတ်ကိုကင်မလို့တူကတ်ဆိုတာဒီ online မှာပစ္စည်းမှာတာတို့TikTok 6မှာပစ္စည်းမှာတာတို့ဟိုလူပေးဒီလူပေးဆက်တော့လာဖို့အတွက်ဆိုတော့တခြားသောစင်ကတ်ကိုပေးပေါ့နော်ဘာနဲ့ချိတ်ထားတဲ့ဖုန်းနံပါတ်စင်ကတ်နံပါတ်ကိုမပေးနဲ့ပေါ့နော်ပေးလို့ဆိုရင်တော့ကိုယ့်ရဲ့ဘဏ်တစ်ခုခုသူတို့ဟတ်တက်တယ်သို့မဟုတ်ကိုယ့်ရဲ့ဘဏ်ကိုသူတို့တမျိုးမျိုးပတ်စံနေပါခိုးတတ်တော့ပေါ့နော်အလွယ်နဲ့ပြောမလို့ဒါမဲ့အဲ့လိုမျိုးခိုးဖို့ဟတ်ဖို့ဆိုတာမလွယ်ပေါ့နော်ဒါမဲ့ဒီ online လူလိမ့်နေရမှာကြားလို့ပေါ့နော်ဒီဖုန်းနံပါတ်တွေအဲ့ကြောင့်မို့ကိုဈေးပဲမဘာပဲလို့အလုံးနဲ့ပတ်သက်ပြီးတော့ဖုန်းနံပါတ်ပေးမယ်ဆိုရင်ဒီဘန်နဲ့ချိတ်တဲ့ဖုန်းနံပါတ်ကိုမပေးနဲ့ပေါ့နော်ကိုမောင်နှမကိုရတိမိတ်ဆွေရင်းနှီးတဲ့တိမိတ်ဆွေကလွှဲရင်ပေါ့နော်ကိုရဘန်နဲ့ချိတ်တဲ့ဖုန်းနံပါတ်ကိုမပေးနဲ့ပေါ့နော်အဲ့လိုမျိုးအဲ့ကြောင့်မို့ကိုပစ္စည်းမှမယ် online မှာတခြားသောဒီပစ္စည်းမှတဲ့ app platform တွေမှာမှာမယ်ပစ္စည်းမှမယ်ဆိုရင်ကိုဖုန်းနံပါတ်ထည့်ရတယ်အဲ့ဒီထည့်တဲ့ဖုန်းနံပါတ်ဘန်နဲ့ချိတ်တဲ့ဖုန်းနံပါတ်မထည့်နဲ့ပေါ့နော်ဘာဖြစ်လို့မထည့်ကြလဲဆိုတော့ကိုရဖုန်းနံပါတ်ကိုရဘန်လုံးကြုံရေးကောင်းဖို့အတွက်ပေါ့နော်အဲ့လိုမျိုးကာကွယ်တဲ့အနေနဲ့ကိုမတုံးဘူးပေါ့နော်ဘန်နဲ့ချိတ်ထားတဲ့ဖုန်းနံပါတ်ကိုအဲ့ကြောင့်မို့တူကတ်ကိုချိတ်ပေါ့နော်အဲ့ကြောင့်စင်ကအရေးပါတယ်ကိုက channel တစ်ခုကိုဖွင့်လိုက်မယ်ဆိုရင်ဝင်ငွေရှာမယ် TikTok channel တို့တခြားသော platform channel တို့လုပ်ပြီးတော့ဝင်ငွေရှာမယ်ဆိုတော့ကိုဖုန်းနံပါတ်နဲ့ချိတ်ထားမယ်ဆိုရင်ဖုန်းပြောက်ပါပြောက်စင်ပေါ့နော်အဲ့ဒီဖုန်းနံပါတ်ကို call center မှာတက်ပြန်တောင်းလဲတော့ကို passport ပေးပြီးတော့ပေါ့နော်ဒါပေမဲ့ကိုရဲ့ passport ကမှတ်ဖို့တင်လုပ်ထားရမယ်အဲ့လိုမျိုးတောင်းလို့ရပြီဆိုရင်ကိုရဲ့ account ကိုပြန်ဆွဲလာလို့ရတော့ပေါ့နော်